အားလုံးပဲမင်္ဂလာပါ။ဘက်စကားရဲ့တင်ကြားရေးကနေကြိုဆိုပါရစေ။ဒီချက်ကတော့ဒီနေ့သားတို့သမီးတို့ကို Grade 9စနစ်ဟာဗားရယာအားလုံးကိုတင်ကြားပေးသွားမယ်။ဒီချက်တော့ဝင်ခိုင်းဖြစ်ပါတယ်။ဒီနေ့သားတို့သမီးတို့ကိုဒီချက်တင်ကြားပေးမယ်ဗားရယာလေးကတော့မဟောတလာဇတ်တော်ကြီးနွားတရားစီရင်ခံဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့တင်ကြားပေးသွားမယ်။ကျွန်မအောင်ဆုံးအချက်ဦးကဒီစီရင်ခံလေးကိုလေ့လာခြင်းအားမဟောတလာဇတ်တော်ကြီးမှာအချက်ဦးကမဟောတလာလေးရဲ့ညာပညာကြီးမပေါ်ဟုတ်လားသူကသူတို့ဒီပြဿနာလေးတွေကိုဘယ်လိုမျိုးသူစီရင်ချက်ချသွားတာလဲဘယ်လိုမျိုးဉာဏ်ပညာကြီးမသွားလဲဆိုရဲအကြောင်းအရာလေးတွေကိုတစ်ချက်တော့ကဒီမှာလေ့လာကြရမယ်။တနေ့တော့အခါအရှိပါစိနရဝမစီကောငါသားတူကမိုးကြမယ်လင်လုံးမယ်ဆိုပြီးတော့ဇာတဘာကသူတခြားရွာကနေပြီးတော့နွားတချင်းကိုဝယ်ယူပြီးသူ့ရဲ့အိမ်ကိုစောင့်ယူခဲ့တယ်မိုးတောက်တဲ့နေ့မှာအဲ့ဒီနွားတချင်းကိုရေလိုပါလေညက်တီပေါ်တဲ့နေရာအရက်ကိုသွားပြီးတော့နွားရဲ့ကြောကုန်းပေါ်မှာစီးပြီးတော့သူချောင်းဆင်းတဲ့အခါမှာညောင်းညာငိုင်မီးတဲ့အတွက်ကြောင့်နွားပေါ်ကနေဆင်းပြီးအရေးကောင်းတဲ့တစ်ပင်အောင်မှာသွားပြီးတော့အိပ်တယ်အလိုမျိုးနွားချင်းအိပ်ပျော်နေတဲ့အချိန်မှာခိုးသူတယောက်ကလာပြီးတော့အဲ့ဒီနွားတချင်းကိုခိုးဆောင်ပြီးတယ်နွားရှင်တို့ပြီးတော့နွားကိုကြည့်တဲ့အခါမှာမမြင်တဲ့အတွက်ကြောင့်ဟောလာဟိုးတီတီမျှော်ကြည့်တဲ့အခါမှာခိုးသူဆောင်ယူပြေးသွားတီကိုမြင်တဲ့အခါမှာသူကလှင်မြန်စွာလိုက်ပြီးတော့မှီတဲ့အခါမှာတင်သားကြောင့်ငါရဲ့နွားတချင်းကိုခိုးယူတယ်လဲဆိုပြီးတော့ဆိုတယ်။အဲ့ဒီစကားကိုနွားခိုးကကြားတဲ့အခါမှာဟဲယောက်ျားနင်ပေကလည်းနှုတ်ရိုင်းစော်ကမပြောနဲ့ငါနွားကိုငါလိုရာခေါ်သွားမယ်။ငါ့ကိုအဘဲကြောင့်တကိုးလို့မှရင်ပြီးဆွဆဲပါတယ်လေဆိုပြီးတော့ဆိုတယ်အလိုမျိုးနွားရှင်နဲ့နွားခိုးတို့ညင်းခုန်ကြတဲ့အခါမှာရှေးပါစိနာရောင်ဝမင်းစစ်ကုန်းရွာကိုရောက်လာကုန်တဲ့လူအပေါင်းတို့ကအဲ့ဒီနှစ်ယောက်ရဲ့ခန့်ရံစကားကိုနားထောင်ပြီးတဲ့အခါမှာအုတ်ကြက်ချင်းနေကြတယ်အဲ့ဒီအတန်ကိုမဟောတတာသူခမင်ကြတဲ့အခါမှာငါရဲ့ဇယက်တကားဝလန်ခကြီးမှာဘာကြောင့်ဤသူနှစ်ယောက်တို့အညင်းခုန်ဖြစ်နေကြသလဲဒီနှစ်ယောက်ကိုခေါ်ပြီးတော့နွားရှင်နဲ့တခိုးတို့ရောက်တဲ့အခါမှာအဲ့ဒီသူနှစ်ယောက်ရဲ့အမှုရာလက္ခဏာကိုစင်ကျင်ကြည့်ပြီးတော့ဤသူကနွားရှင်ဤသူကနွားကိုဆိုပြီးတော့အသက်အမှန်သူကသိတင်မဲ့လေဟုတ်လားအခြားသူလေးလည်းဘယ်လိုမျိုးဒီဘသူကနွားကိုဘသူကနွားရှင်လဲဆိုတာထင်ရှားစွာသိမှအာဂတိကိုတဲ့မငြိမ်မဆောင်ကောင်းစွာအစီရင်ကောင်းစွာချုပ်ပါတယ်အစီအရင်ပေးပြီးမှအပြစ်တင်လို့ရအချုပ်ပါတယ်ဒီအပြစ်ကနေလို့ရမယ်လို့ကြံပြီးတော့တင်တို့နှစ်ယောက်ဘာကအငင်းခုံဖြစ်နေကြတာလဲဆိုပြီးတော့မဟောတတာဒုက္ခမင်းကမေးတယ်။အဲ့ဒီအခါမှာနွားရှင်ကပထမဦးစွာအရှင်သာဤမီတော်ရွာနေဤမီတော်သူဤလက်မဤနွားတချင်းကိုဤညအဖို့ဖြစ်ဝဲခဲ၍အိမ်၌တင်းင်းများလာရှိပါသေးတယ်။အဲ့လိုမျိုးဝဲယူပြီးတဲ့နောက်မှာယနေ့ယခုမိုးတောက်ခနနက်ကပင်ဤရက်မြကောင်းရမှာနွားတချင်းကိုစုချောင်းပြီးတော့အရေးကောင်းတဲ့အခါမှာကျွန်တော်အိပ်ပျော်နေရဲ့အရှိထိုသူကကျွန်ုပ်နွားတချင်းကိုခိုးယူဆောင်သွားတဲ့နောက်အဲ့ရကနိုးပြီးတော့ကျွန်ုပ်ကြည့်တဲ့အခါမှာဤမတူတော့ခိုးယူယူသွားတာကိုမြင်တဲ့အတွက်ကြောင့်ကျွန်တော်လှင့်မြန်စွာလိုက်နိုင်တဲ့အတွက်ကြောင့်လာတဲ့ဤနွားတခိုးကိုကျွန်တော်ရဲ့ဗန္နာနွားတချင်းနဲ့လက်ဘူးလက်ချက်မိပါတယ်။အကျွန်ုပ်စကားကိုအရှင်းသာယုံတော်မမှုဘူးဆိုရင်နဲ့ဤနွားတချင်းကိုဝယ်တဲ့အခါမှာဟုတ်လားသူ့နွားကိုဝယ်ခဲ့တဲ့သူရဲ့ရွာသားဘသူလို့ရှေတော့အတိရှိဟုတ်လားအတိမျက်မြင်ရှိပါတယ်ဆိုတာကိုနွားရှင်ကပြောကြတယ်။အဲ့ဒီခါမှာတဲ့အဲ့ဒီဝယ်ခဲတဲ့သူဝယ်ခဲတဲ့ပိုင်ရှင်တွေကလည်းဟုတ်လားပိုင်ရှင်တွေကိုခေါ်ပြီးတော့စစ်ဆေးမိတော်မူတဲ့အခါမှာလည်းစီရင်အောင်သိရပါလိမ့်မယ်ဆိုပြီးတော့ဆိုတယ်။မောဒတာဒုက္ခမင်းကအဲ့ဒီစကားကိုကြားတဲ့အခါမှာငါးတခိုးကိုအရှင်းယောက်ျားတဝူးကတော့စကားကိုကုန်ခန်းအောင်တက်တင်နေတကွာဆိုပြီးတင်ကဟုတ်သောစကားမှန်သောစကားဆိုဆိုမှလောလို့ဆိုတယ်နွားတကိုးကလည်းအရှင်သာကျွန်ုပ်ရှံပေါ့ဤနွားတချင်းကိုကျွန်ုပ်တို့ရအရက်ကိုဆောင်းသွားတဲ့ဆောင်းသွားစင်မှာဤသူကအနိုင်ထက်မင်းမြတ်မင်းထန်တင်အောင်အခွင့်မဟုတ်ဖဲနဲ့ကျွန်ုပ်ကိုနွားတကိုးဆိုပြီးတော့မှားရင်းဆိုဆဲပြီးတော့ကျူးကျင်းတဲ့အမှုတာဖြစ်ပါတယ်လို့ဆိုတယ်ထိုးသူရဲ့နွားမဟုတ်ဘူးလေနွားတကိုးကဆိုပြန်တယ်အဲ့လိုမျိုးအမှုတဲ့နှုတ်တို့စကားကိုကြားတဲ့အခါမှာဖျားလောင်းကထိုသူတို့အမှုတရားမပွားများရအောင်ဆိုပြီးတော့ဟောက်မှန်တိုင်းစီရင်လိုတဲ့အတွက်ကြောင့်တင်းတို့နှစ်ယောက်ငါကောက်ယူဆုံးဖြတ်ချက်ကိုနှစ်သက်စွာပြီးသားမီလို့မေးတယ်အရှင်သာပြီးပါမယ်လို့အမှုတွေကနှစ်ဦးကဆိုတဲ့အခါမှာစ
这些天嘛，现在伢不一点多过，天差差，确实真啊！这种牛，我得当都可没个，没咋的。再弄啥个那些病呢？那咱们讲，每作业他的，俺偏寒，俺妈在暑假别的嘛。第二周几多生节日，是看不光的嘞，队长没送片路，送片路没伢得补嘞，谁没伢熬夜？再弄后面大家老虎手臂的看嘛，可多过切五啥？俺先要讲，伊拿的辛苦，等下毛片地补手臂。 白山哥，等最末的你都没嘞，哪个个？现在南盘的白蘑菇啦，啥水平哦？下面也压过个啦，到时来无所谓。哎，那拿钱啊，明年拿钱，我明年来看嘛。现在啊，真老讲，来楼上去龙生爷的，白马压过下南盘的你，压过啦，最压巴的手臂哦，拿钱啊，所谓。对我娘子讲过，龙生的不在帮过，没当水平的看嘛。 天狼讲，去下月谷上游水边了，伢耍汤皮，现在飘，飘他嘞好傻瓜，拿着辛苦带水嘞。阿里讲，哪里讲？说白了，玩得工来多少就玩，玩少工家嘞，玩少工来看嘛，伢拍大的巴扎嘞。天狼讲，路旁过，等到一暖起过，几家工老路，伢边看嘛，这苦果先要讲。等到讲讲，暖过么好？ 在哪个家？哪个片米糊？一户住在阿奶天下边缘，细节的。在哪个好的烂，好的老鼠皮哦，没嘞。阿里嘛，哪都好个嘞，自家个拽皮皮哦，表露没伢嘞，队长，现在在哪个苦米巴嘞，鼠皮哦，闻看嘞。阿里看嘛，皮阿啷个？阿先要讲，阿先，你是公园那，得天气大，没好的大地，都得把都六万多阿木个。得苦么子，娘算计，今年得地户也，等家务的老虎。 木大娃娃个，阿平常在表叔等你。在你妈三月，阿在西罗干拉白龙，伊个都阿木个，就证明么将在你手里哦，收买嘞。平常花花月月的，汤卤干嘞，阿里暖裤裤，暖裤腰夹裤，现在干嘞，好了，热天，土汤热天就把嘞夹皮了，再等龙下下熬嘞，拿件啥特别加工嘞。平常个，等下我都汤开月，麦当劳啊，偷偷拿件皮了。 都也怕嘞，帮好一个，当面比了，阿里暖裤裤，先要讲。等的都熬三个，可有钱阿别讲，没得米干饭，拿钱点点饭到生腌锅看下比。等龙的西装，一裤看下了生腌菜，阿三只汤当么干，点点补办上，里天都阿别拿，锅盖也没样，都看不来生腌锅看下了等，阿别生腌锅。 等春节涨了，等春节涨了了也，阿在特送一间多少阿木果，一个阿腾送几月，阿对对阿阿爸罗对阿奶，你娘弟弟罗手臂哦，平时阿对阿奶，收嘛比来的。阿里看嘛，平阿郎个送在里心里的阿麦地讲，阿里讲个对比的阿看嘛，好些看你那边，阿郎送个三顶皮哦，为的还为民间个抢抢些的。 为的还为民间讲嘞，哎，你自家个家嘞看嘛，等那个买几个咖啡哦。老上我边家边的看嘛，这样买几，毛的大都可买个，上有的亏对面么好老鼠标，明年大明年嘞。等那个买都可买个嘞，先面几，这样实验样都得等那。阿买这样都几多的，么便宜，可木用不，阿叔叔包包拿来，这样个，先进要手臂了，阿木的阿木带着，老外公家多嘞，队长昂，谢谢明年云。 在养人有时，但是人家的视频是的。在哪点个是人家面的都可没么靠老的，吃的转账，上岸都没办法手臂哦，少见的。在那个阿妈的这个个家里看嘛嘞，明年个嘞，这路边的，这盆阿妈个，大笔的送钱嘛，我手臂哦，收入来点的。那就说股票来点，哪点是人家嘞，他要老么好的单就可没的，哪点钱讲嘞，明个哪点钱，这边边的。 对，开始里里个几样啊，招工啊，招工，爱你，爱你，没觉得表示的，有说说说的，阿个的，没得样的去慢慢跟送片钱不来钱，来不来接，不变，上班，明明上班包括了最难啥的，阿奶阿他，都得把一三那里三进来呀，阿等阿他嘛，阿等阿在那开心呢，明年明天，民宿亚路看，阿姐阿样，事业阿姐白目。 人们也，三个农庄昂一切在做他的豆腐，下个三只三奶一上上抬杠，三龙贵用，做他的豆腐，木大娃大，另外表叔亲，阿伯，木干木都这样一对，张幺幺的帮，高贵样，阿他米可这样，性格不少这样。
Pisinga dila, Nava dila, Nanli, Sangsang di Sang Yodi. Dine dihega daro de Mirogo, Mohodra du Kamele, seeing candy dega, Nazaya, seeing candy, better be law, Sinya became a chipare, dichetini, video fanny go, Dinia Mare, Nava me, a chay baby law, tissue be dare, Galito, Alongo, Chega, two be Jesu, Dinshibare, now lame, Tingazari, Marshall, Ruby and Rita Rame.